อารมณ์แม่งล่ะวะဒီနေ့ပေါ့เนาะအဒိုဘီอิลลัสเตรเตอร์ဖြစ်မှာကျွန်တော်တို့ဒီဇိုင်းလေးတခုလောက်ကြရအောင်အရင်ဆုံးကျွန်တော်ဒီနေရာမှာကျွန်တော်နမူနာလောက်ထားတယ်ပုံလေးကိုကြည့်ပါပြန်ဒီနေရာမှာပန်တူးလေးကိုယူပါမယ်ပန်တူးလေးကိုယူပြီးတော့ဆွဲမှာဒီနေရာမှာပန်တူးကိုယူပါလား ဒါဆိုရင်ဒီကောင်လေးတွေကိုကျွန်တော်တို့ကပြန်ပြီးတော့ဒီမှာဆက်လက်ဒါရိုက်ဆယ်လက်ရှင်2ပေါ့နော်ဒါရိုက်ဆယ်လက်ရှင်2နဲ့ကျွန်တော်တို့လည်းကိုလိုသလိုပြန်ပြီးတော့ပေါင်းဆက်လိုက်လို့ရတယ်ဒါဆိုရင်ဒီကောင်ကတပေါင်းနဲ့ဖြစ်သွားတယ်နောက်ပြီးတော့ကိုလိုချင်သလိုဒီကောင်လေးတွေကိုလည်းကျွန်တော်တို့အကွေးကောက်လိုက်တယ်ပြန်ပြီးတော့ဖန်တီးပေးလို့ရတယ်နော်ဒီလိုပဲ Okay, ဒါလေးတစ်ခုရသွားပြီ ကျွန်တော်ကဒီနေရာမှာ 6 point ဖြစ်နေပြီမှာ ဒီနေရာမှာ 5 point ပဲဆွေးရှင်နေ ဒီခါသူ့ကို rotate လေးလို့ရတယ် ကိုချရှင်တဲ့ဘက်ကဒီဘက်ကနေချမှာနော် ဟုတ်ပြီ ကျွန်တော်တို့အောက်မှာ ဒီနေရာမှာ pencil tool လေးကိုယူပါ keyboard ပါဆိုတော့ end ကိုနေနေ pencil tool လေးကိုယူလိုက်ပါတယ် ဒါဆိုရင်ဒီနေရာမှာသူကဒီမှာတစ်ခုသူကကြောက်တယ်ကွန်ထရိုးစနစ်ပြင်ဆုံးမနော်သူကပန်ဆက်တူလေးကိုယူမယ်ဒီတန်းဆန်တော့မပြောင်းဘူးသူ့ကိုဘာလို့ကျွန်တော်တို့ကဒီလိုမျိုးဆန်ကြောက်တော့လဲကျွန်တော်ကြည့်မယ်ဒီမျိုးဆန်နဲ့ကြောက်တယ်ဒါဆိုရင်ကျွန်တော်ကပန်တူနန်လေးလို့ရပါတယ် ဒီတန်းဆန်ရောအဆင်ပြေလို့လာကြတာပြေပါတယ်ဒီတန်းလေးရသလိုကျွန်တော်တို့အခုနကကျွန်တော်တို့ပြတယ်ခြေတံလေးအဆင်ပြေတယ်ဒါလေးရောအဆင်ပြေတယ်နော်နောက်ပြီးမှကျွန်တော်တို့ဒီကောင်လေးကိုကိုလိုချင်တဲ့ပုံစံလေးကိုပြန်သွင်းယူလို့ရတယ်ဒလေးအန်ကာပွင့်လို့လုပ်ပြလို့ရတယ်ကျွန်တော်တို့အဲအဲ့လိုမျိုးတွေ ကိုမလို့ရှင်တလေးလုပ်ပြလို့ရပါတယ်။ဟုတ်ပြီ။ကျွန်တော်ကတော့ pencil pen tool နဲ့ကျွန်တော်ယူပေးလိုက်မယ်။ဒါကြောင့်ကိုလိုချင်တဲ့ design လေးတခုကတော့ပေါ်လာပြီ။ပေါ်လာတဲ့အခါမှာတရားလေးတွေကိုကျွန်တော်တို့ pen tool နဲ့ဆွဲပါတယ်။ အဲ့ခါမှာကျွန်တော်တို့ဒီနေရာမှာ zoom 2 နဲ့နေပြီးတော့ကိုကလုံမန်းနေရာမှာပေါ့ကြီးရှိလိုက်တယ်ပြန် pen tool ကိုယူလိုက်ပါဒီနေရာမှာကျွန်တော်တို့ဒီလိုပုံစံမျိုးဖြစ်နေတယ်ဗျာဒီတန်းဆွဲလို့မရအောင်ပေါ့နော်ဒါလည်း selection 2 နဲ့ select ပေးမယ် ပြီးတော့ pen tool နဲ့ယူမယ်ကျွန်တော်တို့မရအောင် ဒါကျွန်တော်တို့ဒီတိုင်းယူမယ်ဒီတိုင်းယူရင်ရော
Hobby. You want to share me the bandu or you then? Did you know like that? Doesn't the other do a yard on you? Doesn't it? So we will need a number of people to need bar. We will turn a letter in the one to share select holder. Now, people to need bar, bandu or you bar. You want to share him, man? You want to share some, man? Oh, darling, I'm going to show you like that. So, direct selection, do not need to know. Yeah, a queer call it, Louis Avana. Pendulio, you will not. Linyama, oh, darling, will give you a show you like that. ဒီကောင်လေးကိုဒီချက်ဆက်လက်ထုတ်မယ်ဘန်ဒူလေးကိုယူပါတယ်ဒီလိုပုံစံမျိုးယူပြီးတော့ဘန်ဒူလေးနဲ့ပြန်ပြီးတော့ရှုပ်ထည့်ပေးလိုက်ပါဆက်လက်ရှင်တူကိုဆက်လက်ထုတ်တယ်ဒီနေရာမှာဒီချက်ဆက်လက်လက်ထုတ်ပြီးရင်ကျွန်တော်တို့ဒီကောင်လေးကတော့နှစ်ခုပဲလုပ်မှာပေါ့နော်ဒါဆိုရင်အောက်ဘက်ကိုကျွန်တော်တို့ကဒီကဘန်ဒူလေးကိုယူပါတယ် Direct selection to an engine or select payment, baby dog in order, go look in any ama sidebar. Dinny Tati Yabi is in general on you. Direct selection to you, man, select payment. Now we all depend on the corner, select below yellow, come back and come into the end, you know, show by then. The corner will shoot him, man. The corner will. Didn't know you know, no? Didn't know shoot him, man. Now we all, you know, direct selection to the old, you will all the corner, you know, you can tell me a little bit like that. Now, convert and come point to what you want, eh? The dance with that. The dance can shoot here, eh? ဒါတော့တမန်ချက်မရှိဘူးဘယ်သူမှလည်းเนาะကိုကြိုက်တဲ့ဒီဇိုင်းကိုကိုရဲ့အတွေ့အော်ပုံမှာပဲမူတည်ပြီးတော့ကျွန်တော်တို့ဆွဲပေးရမှာဖြစ်တဲ့အတွက်เนาะဘယ်သူမှလည်းတမန်ချက်မရှိပါဘူးအဓိကဒီဇိုင်းလေးတစ်ခုဟာသေတဲ့ဘောလာပါဘူးဘယ်လောက်ဆိုရင်ကျွန်တော်တို့ဒီဇိုင်းဟာအောင်မြင်တာပေါ့เนาะဒါဆိုရင်ကျွန်တော်တို့ဟာဒီကောင်လေးကိုရောကျွန်တော်တို့ကနေတော့ပြင်ပြီးတော့ရှုပ်ထည့်တယ် ဒီကောင်လေးကိုလည်းယူမှပြန်ပြီးတော့ရှုပ်ထည့်တယ်ဒီကောင်လေးကိုလည်းယူတယ်ပြန်ပြီးတော့ရှုပ်ထည့်တယ်လိန်တော့တယ်ဒီကောင်လေးကလိန်တယ်ဒီလိုပုံစံမျိုးလိန်တယ်နောက်တော့ဒါရိုက်ဆက်လက်ရှင်တူနေပြီးတော့ကျွန်တော်တို့ကိုလိုတဲ့နေရာရှုပ်တယ်ဒါဆိုရင်ကျွန်တော်တို့ဒီအဆင်းတွေတော့အကျဉ်းဖြင့်ရတော့ပြီပေါ့နော်နည်းနည်းတော့တူလာပြီဒါဆိုရင်ကျွန်တော်တို့နောက်ထပ်အဆင်းတွေကိုကျွန်တော်တို့ရှိသ
ဒါအဆုံးလုံးမယ်ပြန်ဒီနေရာလေးမှာသူကဒီကောင်လေးကိုကျွန်တော်တို့ကနေတော့ဘာတူလို့ခေါ်လဲဆိုတော့ with to လို့ခေါ်ပါတယ် with to shift view နေပါလားနော်ဒါဆိုရင် with to လေးနဲ့ကျွန်တော်တို့ကလိုအပ်သလောက်ပေါ့ဒီလောက်ပဲယူမယ်ဒီလောက်ယူမယ်လက်ကလေးကိုဖြီးပြီးတော့ဒါတော့ကြေးလုံးလိုက်ပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကောင်လေးတွေရောโอเคဒီကောင်လေးတွေကိုကျွန်တော်တို့ကနေတော့ဒီဖက်မှလာရှိလာနော်ဒါဆိုရင်ကျွန်တော်တို့ပြင်ပြီးတော့ဒီတူးလေးကိုယူမယ်ဒီရလေးဒီရလာလို့လားနော်ဒါကိုကျွန်တော်တို့ကနေတော့
Okay, the need that here or yellow one. Hope you that you know, do stroll it at here. Now, champion, I don't know yellow. Stroll it at him, you know, do. Now, the matter kindly at him. Zoom to many without the gun in the pool. I don't know, a pendu will be in you by then. Pendu will you by then. The Nitati Reginald, no? There is a shit selection, do it. There is a little bit of Pandu, you there? The Niama Selectio, Pandu, or tell you. Pandu, or Nini Little Tava. The Shanghai? The Shanghai. That's an engine already, do. ดีนี่ถ้าดีกว่าทําไปมั้ยถ้าเรานมูนาเล่ได้เว้ยเราจะไปได้ครับถ้าเล่อ๋อโอเคดีมาดิชะดีกว่าเล่อยู่มั้ยเอาไปแล้วสลับเผื่อเปนดูตรงนั้นดีเล่อยู่ได้ตรงหอจเราก็ปวยได้อ่ะโอเคได้เนาะเจมเพียงอ่าเราเราอยากได้ ถ้าฉะนั้นဒီကောင်းလေးနဲ့နေပြီးတော့ပြင်ပြီးတော့နင်းနေကြီးလို့ရှင်နေဒီလိုမျိုးတော့ရတော့ရေပေါ့เนาะဒါလေးကိုရောကျွန်တော်ကနေပြီးတော့နင်းနေတော့ပြေးကြည့်ရှင်နေโอเคလိုတဲ့အတိုင်းဒါတွေကိုရပြီဆိုရင်စတုတ်ထည့်တော့မယ်စတုတ်က Swatches. Diniyama stroke ka jino ro chila ba. Panyang ho khanda ra dwa panyang ho stroke thi ba ra. No? Panyang ho stroke thi ra nabira diniyama jaro asinyang ho stroke thi ra. Asinyang ba no? Dikang leo lo jino wa asinyang yu ba. Dikang leo jino wa asinyang na yu ba. The Ayole de Ojaro, Genoa, the Golden and Europe. The Golden and Human. ဒီကောင်ကြတော့ကျွန်တော်ဒီကားဟာမလုပ်ရပဲနဲ့အလေကားဟာပဲကျွန်တော်တို့ထင်ပြန်ဒီဖက်ကိုတော့မယ်နော်ဖက်တော့လို့ရှင်သူ့ကိုโอเคနဲ့လာဒီကောင်ကိုကျွန်တော်စပက်ရှယ်စကူယူမယ်ဘလက်ဖြစ်လိုက်တယ် ဘလက်ဖြစ်လိုက်တယ်သူ့ကိုစတရိုးကြတော့ကျွန်တော်တို့ကစတရိုးပါဖြစ်မယ်ဗျစတရိုးကဟမ်ဒီလိုဗျာမျိုး ပြန်ကျွန်တော်တို့အလေမှာအဝိုင်းတဝိုင်းဆိုရင်အရင်ဆုံးဒါရိုက်ဆယ်လက်ရှင်ဒူးနန်းနေပြီးတော့ကျွန်တော်တို့လည်းဒီလိုမျိုးပြန်ပြီးတော့သူ့ကိုနင်းနေကားပေးလိုက်မယ်အလေမှာအဝိုင်းတဝိုင်းတော့မှာဖြစ်တယ်နော်ဒီတိုင်းထားပေးလိုက်ဒါဆိုရင်ကျွန်တော်တို့အလစ်စတူဒီယိုယူပါတယ်
shift နဲ့ order နဲ့ပြီးတော့နှိပ်ပြီးတော့ဆွဲလိုက်တယ်ဆွဲလိုက်တဲ့အခါမှာကျွန်တော်တို့သူ့ကိုပြီးတော့အနည်းဒီရောင်လေးတစ်ခုယူလိုက်တယ်နော်ပြီးတော့ပြန်ပြီးတော့ပြန်ဖြုတ်တယ်နောက်ပြီးတော့ဒီကောင်လေးတွေကိုကျွန်တော်တို့ကနေပြီးတော့ဒီဒီရောင်လေးထည့်ပေးလိုက်နော်ဒါဆိုရင်ကျွန်တော်လိုချင်တဲ့ဒီဇိုင်းလေးတွေကိုပြင်ပြီးတော့ရပြီလားပြင်ချင်မှာ zoom to နဲ့နေပြီးတော့ဒီကောင်လေးကိုဆွဲကြည့်ဆွဲကြည့်တဲ့အခါမှာကျွန်တော်တို့ပြီးရက်ထည့်မယ်နော်ဒီကောင် okay ဒီဖက်ကိုရောကျွန်တော်တို့ကနေပြီးတော့ဒီရောင်လေးထည့်ပေးလိုက်Ctrl G directly ထောက်တယ် Arrange Center Back ဒါဆိုရင် Over Back ကိုရောက်တော့ပေါ့နော် Center Back မဟုတ်ဘဲနဲ့ကျွန်တော်တို့ကသူ့ကိုโอเคเนาะဒါဆိုရင်ဒီတင်ခင်းစာလေးအားသူငယ်ချင်းတို့လောက်တက်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်။နောက်ပြန်ဒီမှာအလေးမတစ်ခုထည့်အောင်ပါပေါ့နော်။အဲ့ဒီအလေးမတစ်ခုကိုကျွန်တော်ဒီတိုင်းဝင်လာတယ်။အဲ့ဒီကောင်လေးကိုကျွန်တော်ကအဆန်လေးတစ်ဆန်ထည့်လိုက်။နော်။ဒါဆိုရင်ဒီတင်ခင်းစာသူငယ်ချင်းတို့လိုက်လို့အဆင်ပြေတယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်။ဒီဗီဒီယိုတူတော်ရီယယ်လေးကိုကြံ့ညက်တဲ့ဆိုရင်လိုက်ကောင်မန့်ဆန်ရှယ်ရမယ်ဖြင့်ကျွန်တော်နောက်ထပ်တင်ပြမယ့်တူတော်ရီယယ်လေးတွေအတွက်ထပ်ပြီးတော့အားပေးပါအောင်လို့တောင်းဆိုပါရစေအားလုံးပဲကျေးဇူးတင်ပါတယ်